ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီထက်ပိုကျမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်ကနေကိုကန်စွားရီအတွက်ဗိုက်တာမင်စီနဲ့ဗိုက်တာမင်ဘီအုပ်စုချိုးချပေါင်းဆက်ပောင်းဝင်လို့နေ့ရက်တိုင်းအတွက်ပိုကျမ်းမောင်စီတဲ့အန်အဖုန်စီအစိုးရရုံဆိုင်ရာနေပြည်တော်ကနေပြီးကောက်ပွဲဝင်ပြိုင်ကြမယ်ပြည်တော်စုကြံခိုင်နဲ့ဖွံ့ဖြိုးပါတီကအမှတ်လောင်းအမည်ရှင်းနေ
မှာဖြစ်ပါတယ်။ပြည်ခိုင်ပြောပါတီကိုစားပြုပြီးတော့ပါတီဥက္ကဋ္ဌဦးသန်းထေကတပ်မတော်သားတွေနဲ့တပ်မိသားစုတွေအများဆုံးနေထိုင်တဲ့ကာကွယ်ရေးဦးတည်ချုပ်ရုံတရှိရာဇေယျသီရိမြို့နယ်ကနေဝင်ပြိုင်မှာဖြစ်တယ်လို့နိုင်ငံရေးဝန်ကြီးဟောင်းဖြစ်တဲ့ဦးအနမောင်လင်ကလည်းအစိုးရဝန်ထမ်းအများဆုံးနေထိုင်တဲ့စပူသီရိမြို့နယ်ကနေဝင်ပြိုင်ကြမှာဖြစ်ပါတယ်။ဒါအပြင်ကာကွယ်ရေးဝန်ကြီးဟောင်းဦးဝေလွင်ကပေါ်ပါသီရိမြို့နယ်ဗန္ဒယဝန်ကြီးဟောင်းဦးဝင်းရှင်ကဥတ္တရသီရိမြို့နယ်နဲ့လက်ဆယ်ဝန်ကြီးဟောင်းဦးမြလန်ကတခိဏသီရိမြို့နယ်တို့ကနေအသီးသီးဝင်ပြိုင်ကြမှာဖြစ်ပါတယ်။ပြည်ခိုင်ပြောဥက္ကဋ္ဌဦးသန်းထင်းနဲ့အဓိကပြိုင်ပွဲဖြစ်လာမှာကကျမရဲ့ဝန်ကြီးဌာနရဲ့ညွန်ကြားမှုချုပ်ဟောင်းဒေါက်တာမိုးဆွေဖြစ်တယ်လို့ဦးနာမောင်လွင်နဲ့အဓိကပြိုင်ပွဲဖြစ်လာမဲ့သူကတော့လက်ရှိမြို့သားလွတ်တော်အမတ်ဖြစ်တဲ့နိုင်ငံရေးကျင်းသားဟောင်းဦးကျော်ထွေးတို့ဖြစ်ကြပြီးသူတို့တွေဟာအနာရပါတီဖြစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေဝင်ပြိုင်ကြမှာပဲဖြစ်ပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့နေပြည်တော်ခရိုင်ဥက္ကဋ္ဌကတော့ပြိုင်ပွဲတွေကဘယ်သူတွေပဲဖြစ်နေပါစေအကောင်းဆုံးကြိုးစားရှင်ပြိုင်သွားမှာဖြစ်ပြီးဇေယျသီရိမြို့နယ်မှာအနိုင်ရဖို့ကတော့အထူးကြိုးစားရမှာဖြစ်တယ်လို့ပြောပါတယ်။ဒေါက်တာမိုးဆွေကလည်းညွန်ချုပ်ထောင်တာဝန်ဆောင်ဆောင်ခဲ့တဲ့ဥစားပေါ်ကျမကြီးဆိုင်ရာဒါအရာကြီးကြီးဖြစ်ခဲ့ပြီးသားလေ။နောက်ဒီကိုကျော်တွင်းဆိုတာကလည်းတိတဲ့တိုင်းမှာဒါအရင်တော်တော်လည်းတယောက်အတက်ဆိုပေမဲ့ဒီရနေရာရတာအတက်ဖြစ်တာတကယ်တမ်းကျတော့2015တုန်းကအတွေ့အကြုံရှိခဲ့တဲ့တော်တော်ကိုယ်စားဖြစ်တယ်ပြီးတော့နိုင်ငံကြီးကျင်းနာဟောင်းလည်းဖြစ်တယ်တစ်ဖက်ကမီတို့ပင်ဆိုစီရောဒီရပြိုင်မဲ့တကူတော့ဆိုရိမ်စရာစူးစမ်းအထုတ်မှုတော့ရှိရမယ်ဒါပေမဲ့ဆိုရိမ်မှုတော့မရှိပါဘူးနော်နောက်ဒီဇေယတီတီကတော့ဟိုအထုပ်ပို့စူးစမ်းရမှာတတ်နယ်အများစုပါဝင်တဲ့ဒီကာကွယ်ရေးဒီရုံတရှိရတာမြို့နယ်တစ်ခုအနေနဲ့ပဲဖြစ်နေတာဟုတ်2015ရွေးကောက်ပွဲအတွေ့အကြုံရနေပြည်တော်ကမဲဆန္ဒနဲ့ဆယ်နေရာတွေကနေကိုးနေရာကို NLD ပါတီကအနိုင်ရခဲ့ပြီးတော့ဇေယျသီရိတမြို့နယ်တဲကိုပဲပြည်ခိုင်ဖြိုးကအနိုင်ရထားတာပါပြီးခဲ့တဲ့ရွေးကောက်ပွဲကရှုံးနေခဲ့တဲ့သင်္ကန်းစာကိုယူပြီးလာမယ့်ရွေးကောက်ပွဲမှာအကောင်းဆုံးကြိုးစားရှင်ပြိုင်သွားမယ်လို့ပြည်ခိုင်ဖြိုးပါတီရဲ့အမတ်လောင်တူကပြောပါတယ်2015မှာလည်းအရန်ကိုပွဲကျက်တဲ့အချိန်မှာလည်းကိုကဝင်ပြိုင်ထားတာဆိုတော့လေအဲ့ဒီရဲ့အနိုင်ရှုံးအဲ့ဒီရဲ့တွေ့ကြုံခဲ့ရတဲ့ဟာတွေအကုန်လုံးကသင်္ကန်းစာပေါ့နော်အဲ့လိုမျိုးသင်္ကန်းစာအဖြစ်ယူပြီးတော့အခုမျိုးသားလွတ်တော်ဖြစ်ပါတီကတာဝန်ပေးလိုက်တော့လေမျိုးသားလွတ်တော်ကိုယ်စားလှယ်တော်ဖြစ်ကိုအကောင်းဆုံးကြိုးစားမှာပါဒါကတော့ပြည်သူရဲ့အဆုံးဖြတ်ပေါ့နော်ကြိုးစားရမှာတော့ကိုယ်တာဝန်ပေါ့မဲပေးခွင့်ရှိသူဦးရေ၈သိန်းကျော်ရှိတဲ့ပြည်တော်စုနယ်ပြည်နေပြည်တော်မှာလာမယ့်ရွေးကောက်ပွဲမှာလည်းပြိုင်ဆိုင်မှုပြင်းထန်အောင်မှာဖြစ်ပါတယ်ခင်ဗျာ